မင်္ဂလာပါမေလ29ရက်နေ့မိုးလယ်2နာရီချိန်ထိနောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်စိုးသူအောင်ပါပလဲမြို့နယ်ငကမတောင်ရှိနီဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီတပ်သားတေဆုံးမှုတွေရှိခဲ့တယ်လို့ဆိုပါရယ်ဒဝဲမြို့အထက်ကတုံကျောင်းရှိမှာဘုံပေါက်ကွဲမှု2ကြိမ်ဖြစ်ပွားခဲ့ပါတယ်ထောက်ဖို့တပ်သားတယောက်အဖြစ်တော်လန်ကြီးမှပါဝင်နေတဲ့အကဝါဒနာရှင်မန်နန်းချောစုခင်နဲ့ဆက်သွယ်မြင်မြန်ချက်ကိုလည်းနားဆင်ရဖို့ရှိနေပါတယ်နိုင်ငံတကာသတင်းတွေဘက်မှာတော့ကမ္ဘာအကြီးဆုံးကုန်တင်လေယာဉ်ကြီးကိုယူကရိန်းနိုင်ငံကပြန်လည်အသက်သွင်းမယ်လို့ဆိုပါရယ်ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါတော့မယ်စကန်းနာဒီတာကြီးပလဲမြို့နယ်အနောက်ဘက်ခြမ်းမှာရှိတဲ့ဝမ်မိတ်ဆိုင်ကြီးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီရှစ်ပြေးတပ်နဲ့ဒေသခံပြည်သူကာကွယ်ရေးတပ်တွေမေလ28ရက်နေ့မိုးလဲတနအိကနိုင်ငံမတောင်ချီနားမှာတိုက်ပွဲဖြစ်ခဲ့ပါတယ်အဆိုပါတိုက်ပွဲမှာစစ်ကောင်စီတပ်သားတေဆုံးမှုတွေရှိနိုင်ပြီးဒေသခံကာကွယ်ရေးတပ်တွေဘက်ကအထူးအခိုက်မရှိဘဲစုခွာနိုင်ခဲ့ကြောင်း MPDF တိုင်းတစ်စီကနေသိရပါဗျ။စစ်ကောင်စီတပ်ကအင်အား150နဲ့200ကျားမှရှိမယ်။ကျွန်တော်တို့အနေနဲ့ကန့်နိုင်သလောက်အနားကပ်ပြီးပစ်ခဲ့ကြတာဗျ။စစ်ခါရီဘက်ကလက်နက်ကြီးတွေနဲ့အဆက်မပြတ်ပြန်ထုတ်ရမျိုးရှိတယ်။လက်ရှိအချိန်ဒီမှာတော့တိုက်ပွဲကအချိန်နေသေးမှနေသေးပါလို့ MPDF တိုင်းတစ်ကရဲဘော်ဂျွန်ကပြောပါဗျ။အဆိုပါတိုက်ပွဲကို MPDF တရင်တစ်ကဦးဆောင်ပြီး MHG God of Myanmar ပလဲတရင်နှစ်နဲ့လင်းယုံအဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့တာလို့လည်းသိရပါဗျခင်ဗျာ။တရင်နိုင်သားဒေသကြီးဒဝဲမြို့အာဇာနီလမ်းမပေါ်မှာရှိတဲ့အာထကသုံးကျောင်းရှိမှာယမနီကဘုံပေါက်ကွဲမှု2ကြိမ်ဖြစ်ခဲ့ပြီး3ဘိန်းရှင်မောင်းတယောက်ရဲ့ဝမ်းပိုင်မှာမိုင်းစထိမှန်ခဲ့ကြောင်းမြို့ကန်ဒီစီကနေသိရပါဗျ။အဆိုပါဘုံပေါက်ကွဲမှုဖြစ်ပွားခဲ့တဲ့အာထကသုံးကျောင်းမှာစစ်ကောင်စီကြောင်းအပ်နေကြောင်းသားကြောင်းသူတွေကိုကြောင်းအပ်လက်ခံနေခြင်းအတွင်းလည်းဖြစ်တယ်လို့ဒေသခံကပြောပါရယ်ဒဝဲမြို့ကတယောက်ကပောက်ကွဲမှုကအတန်တတော်ကြားပါတယ်လမ်းတော်လမ်းလာသုံးမိတ်ဆိုင်ကမောင်းသူတယောက်ဝမ်းပိုက်မှာမိုင်းစဆင်တဲ့ဒဏ်ရာရရှိခဲ့ပါတယ်လို့ပြောပါရယ်အဆိုပါဘုံပောက်ကွဲမှုဟာမွန်လယ်ပိုင်း2နာရီအချိန်မှာရှေ့စဉ်နောက်စဉ်ပောက်ကွဲခဲ့တာဖြစ်ကြောင်းဒေသခံတွေရဲ့ပြောဆိုချက်အရသိရပါရယ်အဆိုပါဘုံပောက်ကွဲမှုဟာ Guardian ဒဝဲပျောက်ကြားတပ်ဖွဲ့ကအဝေးထိန်းဖောက်ခွဲစနစ်နဲ့ပြုတ်လုခဲ့တာလို့ရင်းတပ်ဖွဲ့ကထုတ်ပြန်ထားပါရယ်ရင်းပေါက်ကွဲမှုကြောင့်အခင်းဖြစ်ရနေရာကိုစစ်ကောင်စီတပ်သားတွေရောက်လာပြီးအနီးနားမှာရှိတဲ့မတင်ငါတဲ့ဒေသခံတချို့ကိုလည်းဖမ်းဆီးခံရမှုတွေရှိနေကြောင်းသိရပါရယ်အလားတူပဲပြီးခဲ့တဲ့ရက်ပိုင်းကလည်းဘိမ့်မြို့မှာအထက်တန်းကျောင်းကျောင်းမှာ3ရက်စတိုက်ပောက်ကွဲမှု3ကြိမ်ဖြစ်ခဲ့သေးကြောင်းသိရပါရယ်ခင်ဗျပြီးခဲ့တဲ့ကြံကာလစီက PDF ထောက်ဖို့ရဲဘော်အမျိုးသမီးတယောက်ကနေတဲ့ဗီဒီယိုဖိုင်ကိုလူမှုကွန်ရက်ဆာမျက်နှာပေါ်တက်လာပြီးအဲ့ဒီဗီဒီယိုကိုကြည့်ရှုအားပေးသူများပြခဲ့ပါဗျ။အဲ့ဒီဗီဒီယိုတွေကအကဝါသနာပါတဲ့ထောက်ဖို့ရဲပေါ်ဂျီကောက်ကိုမျက်စိမကတွေ့ဆုံမေးမြန်းထားပါဗပထမဦးဆုံးညီမကတကြံပေါ့နော်တကြံမတိုင်ခင်ဒီတကြံမတိုင်ခင်မှာပြောရမယ်ဆိုရင်စိတ်ထဲအရန်ကြသွားတယ်ဟိုကိုယ့်ရဲ့ရဲဘော်လေးတွေကအသက်20 21တွေအရန်ထိကြတယ်လေအဲ့ဒီတလုံးမှာဆိုတော့အရန်စိတ်ထဲကြပြီးတော့ဘယ်လိုလဲငါတို့တော်လိုင်းရေးကြီးရငါတို့လူချင်းဒီမိုကရေစီကြီးရဘာဖြစ်လို့ဒီလောက်တော့မှဖြေကြီးရလဲပေါ့နော်ဆိုပြီးတော့တွေးပြီးတော့စိတ်ပြီတာပေါ့နော်စိတ်ပြီးတော့စိတ်ဒီလည်းမကောင်းဖြစ်တဲ့စကားလည်းမပြောနိုင်တော့ဒီတိုင်းပဲနေပြီးတော့စိတ်ထဲတော်တော်ကြတယ်သမီးညီမဆေးတဲ့ကြတယ်ချားရဲဘော်တွေလည်းဆေးတဲ့ကြကြတယ်ဆရာတော့ဟောငါဆေးတဲ့ကြလို့မဖြစ်ဘူးပေါ့နော်ငါကငါပြန်အားခဲပြီးနေရမယ်ဆိုပြီးတော့အဲ့ဒါနဲ့ကိုယ့်ကိုအဓိကအဲ့ဒီဆေးကိုအဲ့ဒီဆေးညစ်တဲ့ဆေးကိုခဏပြောင်းအောင်လို့အဲ့ဒါနဲ့အဲ့ဒီတကြံတခြင်းလေးတူတူနည်းနည်းလေးပေါ့နော်အဲ့ဒါနဲ့ကဖြစ်တယ်ညီမကအဲ့ဒီဗီဒီယိုကိုရပြီးတော့ဟိုညီမကိုယ့်ကိုစဉ်းစားပေါ့နော်ငါကဘာမှမမဟုတ်တာလေးဆိုပြီးတော့အဲ့ဒီဗီဒီယိုကိုညအဲ့ခါနေတော့မှတင်လိုက်တယ်နော်လေးမနဲ့လိုကြတော့လောကကိုဆိုဆယ်မီဒီယာပေါ်မှာတော်တော်လေးကိုပြန့်နေပြီပေါ့နော်တချို့သတင်းဌာနတွေမှာလည်းတင်နေကြပြီဆိုတော့အညီမအဓိကကွန်မန့်တွေကိုလိုက်ကြည့်ပြီးဖြစ်တာပေါ့နော်ကွန်မန့်တွေလိုက်ကြည့်ပြီးတော့အော်ကိုအားပေးဘယ်ကအားပေးစကားပြောတဲ့လူတွေများတာပေါ့နော်ကိုအားပေးစကားပြောတဲ့လူတွေများတယ်ညီမတော့ဘယ်လိုပြောမလဲ
ပြည်သူတွေကကိုယ့်နဲ့တသားလည်းရှိနေသေးတယ်ဆိုတဲ့ခံစားချက်ကိုတော့ရခဲ့တာပေါ့နော်ခံစားမှုမျိုးတော့ရခဲ့တယ်အင်တာဗျူးအပြည့်အစုံကိုမြစီမာ TV မှာတွားရောက်ကြည့်ရှုနိုင်သလိုမြစီမာ Facebook စာမျက်နှာမှာလည်းကြည့်ရှုနိုင်ပါတယ်။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေဘက်ကိုတွားရောက်အောင်ပါ။ကမ္ဘာအကြီးဆုံးကုန်တင်လေယာဉ်ကြီးကိုယူကရိန်းနိုင်ငံကပြန်လည်အသက်သွင်းမယ်လို့ဆိုပါတယ်။အပြည့်အစုံကိုကြည့်အောင်ပါ။ယူကရိန်းနိုင်ငံဟာရုရှားကျူးကျော်စစ်တွင်ပျက်စီးခဲ့ရတဲ့ Antonov AN-225 ကိုကမ္ဘာအကြီးဆုံးကုန်တင်လေယာဉ်ကြီးကိုပြန်လည်အသက်သွင်းဖို့အတွက်အားထုတ်ကြိုးပမ်းသွားလိမ့်မယ်လို့သိရှိရပါတယ်။ယူကရိန်းသမ္မတဗလာဒီမာဆယ်လန်စကီကတော့အဆိုပါလေယာဉ်ကြီးပြန်လည်တည်ဆောက်မယ့်ကိစ္စကိုအရေးပါတဲ့ရည်မှန်းချက်တစ်ခုအဖြစ်သတ်မှတ်ခဲ့တယ်လို့ Interfax Ukraine သတင်းဌာနကဖော်ပြခဲ့ပါတယ်။မရန်ယာလိုလဲခေါ်တဲ့အဆိုပါလေယာဉ်ကြီးဟာကမ္ဘာအကြီးဆုံးကုန်တင်လေယာဉ်တစ်စင်းဖြစ်တဲ့အပြင်၎င်းလိုလေယာဉ်မျိုးဟာဒီတစည်းတည်းသာရှိနေတာဖြစ်ပါတယ်။ဆိုဗီယက်ခေတ်လွန်မြောက်ရင်လိုမျိုးလေးလံတဲ့ဝန်တွေကိုတည်ဆောက်ဖို့အတွက်တည်ဆောက်ထားတဲ့မရန်ယာလေယာဉ်ကြီးဟာ295ပေနဲ့ပေ290လောက်အရှိရှိခဲ့ပါတယ်။လေယာဉ်တောင်ပံအလျားကတော့ပို့လို့တောင်ရှိနေပါတယ်။လေးလံတဲ့ဝန်တွေကိုတည်ယူနိုင်ဖို့အတွက်အဆိုပါလေယာဉ်ကြီးမှာတာဘိုဖန်အင်ဂျင်6လုံးတက်ဆင်ထားပြီးအင်ဂျင်တစ်လုံးစီဟာအင်ဂျင်ကန်အားပေါင်9600လောက်အထိထုတ်လွှတ်ပေးနိုင်ပါတယ်။လူသိနေတဲ့အချက်တစ်ချက်ကတော့နောက်ထပ် AN-225 လေယာဉ်တစ်စီးကိုလည်းတိစောက်ခဲ့မှုပေမဲ့ဆိုဗီယက်ယူနီယံပြိုကွဲသွားခဲ့တာကြောင့်ရန်မုံငွေမရှိတော့ဘဲလေယာဉ်ထုတ်လွှတ်မှုကိုရပ်ဆိုင်းထားခဲ့ရပါတယ်။ဒီနှစ်ဖေဖော်ဝါရီလအစောပိုင်းမှာတော့ရုရှားတပ်ဖွဲ့တွေဟာယူကရိန်းနိုင်ငံကိုကျူးကျော်တိုက်ခိုက်ခဲ့တဲ့အတွက် Hostomel မြို့ကလည်းရုရှားတပ်ဖွဲ့တွေရဲ့ပြစ်မှတ်ထဲကိုပါသွားခဲ့ပါတယ်။ Antonov လေယာဉ်ကြီးကိုထိမ့်သိမ်းထားတဲ့ Hostomel မြို့ကလေစိတ်ဟာတိုက်ပွဲစားထဲမှာမြေစာပင်ဖြစ်သွားခဲ့ရပြီး Antonov လေယာဉ်ကြီးလည်းပျက်စီးသွားခဲ့ရပါတယ်။တိုက်ပွဲဖြစ်ပွားပြီးတဲ့နောက် Antonov အဖွဲ့ရဲ့စီစစ်လေလာမှုမှာတော့၎င်းလေယာဉ်ကြီးကိုပြန်လည်ပြင်ဆင်လို့မရနိုင်တော့ဘဲထာဝရပျက်စီးသွားခဲ့ပြီလို့ဆိုပါတယ်။ Ukraine သမ္မတ Zelensky ကတော့၎င်းတို့အစိုးရအဖွဲ့ဟာတိစောက်မှုရပ်ဆိုင်းခဲ့တဲ့ဒုတိယမြောက် AN-225 လေယာဉ်ကိုယ်တွေကိုအသုံးပြုပြီးအဆိုပါကမ္ဘာအကြီးဆုံးလေယာဉ်ကြီးကိုပြန်လည်တိစောက်ဖို့စီစဉ်ထားတယ်လို့ဆိုပါတယ်။သမ္မတ Zelensky ဟာအဆိုပါလေယာဉ်ကြီးကိုပြန်လည်တိစောက်ဖို့စီစဉ်ထားပေမဲ့လိုအပ်တဲ့ဒေါ်လာတန်း100ကိုတော့မှတည်ပေးနိုင်မှာမဟုတ်ပါဘူး။ဒါပေမဲ့ AN-225 လေယာဉ်ကိုပြန်လည်တိစောက်တာဟာငွေကြေးနဲ့မဆိုင်ပဲနိုင်ငံရဲ့ပုံရိပ်ဖြစ်တယ်လို့သမ္မတ Zelensky ကဆိုပါတယ်။မြစီမားရဲ့တရင်အစီအစဉ်ကိုဒီမှာခဏရည်နာကြပါမယ်။ကြည့်ရှုခဲ့ကြတဲ့မိဘပြည်သူတူချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရစေ။ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်။